ဘောလုံးပရိသတ်တွေမျှော်လင့်နေကြတဲ့နွေရာသီအပြောင်းအရွှေ့ကာလကြီးမကြာခင်ရောက်လာပါတော့မယ်။တခြားလီးတွေမှာဇွန်လအကုန်ဇူလိုင်လမှဖွင့်မယ်ဆိုပေမဲ့ပရီးမီးယားလီးမှာတော့ဇွန်လ15ရက်နေ့ကနေစပြီးဖွင့်မှာပါ။အပြောင်းအရွှေ့ရာသီတွေဆိုတာဘောလုံးပရိသတ်တိုင်းကိုစိတ်လှုပ်ရှားမှုတွေအမြဲပေးလေးရှိပါတယ်။ကို့အသင်းကိုဘယ်သူတွေရောက်လာမလဲ။ဘယ်သူတွေကအသင်းကနေထွက်သွားမလဲဆိုတာကိုသိရဖို့သတင်းတွေကိုအမြဲနားထောင်ရလေးရှိပါတယ်။ဒါကြောင့်ကျွန်တော်အနေနဲ့လည်းဒီနှစ်နွေရာသီအပြောင်းအရွှေ့မှာလီဗာပူးအသင်းစီကိုဘယ်သူတွေကရောက်လာမယ်။ဘယ်သူတွေကအသင်းကနေထွက်သွားမလဲဆိုတာတွေကိုခန့်မှန်းပြီးဖြစ်နိုင်ခြေဘယ်လောက်ရှိတယ်ဆိုတာတွေကိုပါတခါတည်းပြောပြပေးသွားပါမယ်။တခုစီတာကကစားသမားအဝင်တွေရောအထွက်တွေပါတခါတည်းပြောလိုက်မယ်ဆိုရင်ဗီဒီယိုကအရန်စီသွားမှာဆိုတာကြောင့်အပိုင်း1နဲ့အပိုင်း2ဆိုပြီးခွဲပြောလိုက်ပါမယ်။အခုအပိုင်း1မှာတော့ထွက်သွားတဲ့ကစားသမားတွေနဲ့ထွက်သွားဖို့စီးတဲ့ကစားသမားတွေအကြောင်းကိုပြောပြပေးသွားပါမယ်။နောက်ပြီးဒီဗီဒီယိုကကျွန်တော်ကြားထားတွေ့ထားရတဲ့ယုံကြည်ရတဲ့သတင်းတွေကိုအခြေခံပြီးကျွန်တော်ရဲ့အမြင်နဲ့ခန့်မှန်းသွားမှာဖြစ်တာကြောင့်တရားရာခိုင်နှုန်းဖြစ်လာမှာမဟုတ်သလိုတခြားလူတွေရဲ့အမြင်နဲ့လည်းတူမှာမဟုတ်ပါဘူး။ intro ကလည်းစီနေပြီဆိုတော့ဗီဒီယိုလေးကိုစားလိုက်ရအောင်။ပထမဆုံးအနေနဲ့အသင်းကနေထွက်သွားပြီးဖြစ်တဲ့မုံနဲ့ရိုဘိုတို့အကြောင်းကိုအရင်ဆုံးပြောလိုက်ပါမယ်ကျွန်တော်ဝန်ခံပါတယ်လွန်ခဲ့တဲ့3-4နှစ်ဂျာဂျင်ကလော့ရဲ့နောက်ဆုံးရာသီတွေမှာရိုဘိုဒါအသင်းကနေထွက်သွားမယ်ဆိုရင်ဝမ်းနည်းမိမှာမဟုတ်ပါဘူးဘာလို့ဆိုအဲ့အချိန်လုံးကခစ်စားခဲ့တဲ့3x3ကစားကွက်ကိုလီဗာပူးအသင်းအသုံးပြုတဲ့အချိန် flying fullback ဖြစ်တဲ့ Robertson ဟာသူနဲ့ဘယ်လိုမှမအပ်ဆက်တဲ့တတိယမြောက်ဆန်နာဘက်အဖြစ်ဝင်ကစားခဲ့ရပါတယ်ဒါကြောင့်အဲ့အချိန်တုန်းက Robertson ဟာအမားတွေတိုင်ပင်လွဲတာတွေအပြင်ခြေစွမ်းမှကျဆင်းသွားခဲ့တာကြောင့်နောက်ဆုံးသူ့အစားဂိုးမတ်ကိုပါတုံးရတဲ့အထိဖြစ်ခဲ့ပါတယ်ဒါပေမဲ့မနက်ကပရီးမီးယားလီရတဲ့ရာသီမှာတော့ Robertson ဟာငကိုခြေစွမ်းမဟုတ်ရင်တော့တော်တော်လေးအဆင်ပြေတဲ့ခြေစွမ်းကိုပြသနိုင်ခဲ့တဲ့အပြင်လက်ရှိရာသီမှာလည်းအဲ့ခြေစွမ်းကိုစတင်ထားနိုင်တယ်လို့ပြောလို့ရပြီး overall ခြုံကြည့်မယ်ဆိုရင်ကာကတ်တော်ပိုတီငိန်တာကိုတွေ့ရမှာပါအဆုတ်3ခုနဲ့လူသားလို့ပြောရတဲ့အထိကွင်းထဲမှာရေကုန်ရေကန်းကစားပေးခဲ့တာသူရဲ့ဟာသားညံတွေနဲ့အတူလေ့ကျင့်ရင်ကွင်းမှာရောပွဲထဲမှာပါအသင်းပေါ်အသစ်တွေနဲ့အသင်းပေါ်ဟောင်းတွေကြားချိတ်ဆက်ပေးတဲ့ပေါင်ကူတရာတစ်ခုဖြစ်ခဲ့တဲ့ရိုဘိုရေမင်းကိုငါတို့အမြဲတမ်း run နေမှာပါရိုမာကနေရောက်လာတဲ့ချယ်ဆီက flot တူဒါမှမဟုတ်ကောက်ယူမီလေးတစ်ခုဟာအန်ဖီမှာ9နှစ်အထိတောက်လောင်ပြခဲ့သလိုပရိသတ်တွေရဲ့ရင်ထဲမှာလည်း1000တောက်လောင်နေအောင်မှာပါဘလောက်ပဲအတကြီးတဲ့လူလို့ပြောဘလောက်ပဲတကူကောင်းဆန်တဲ့လူလို့ပြောဒီအသင်းမှာမင်းချန်ထားခဲ့တဲ့မင်းရဲ့လက်ကစီတွေစံချိန်တွေအောင်မြင်မှုတွေကိုအသားတွေကဖုံးကွယ်ထားလို့မရပါဘူးဘရင်ကြီးရေမင်းကိုလည်းငါတို့အမြဲတမ်း run နေမှာပါမိုနဲ့ရိုဘိုပြီးတဲ့နောက်ဒီနွေမှာအသင်းကနေထွက်ခွာနိုင်ခြေအစီဆုံးသူကတော့လက်ရှိအသင်းမှာတူဦးတဲ့တော့စကောက်စာစစ်ဖြစ်တဲ့ကာတစ်ဂျုံပါကာတစ်ဂျုံနဲ့ပတ်သက်လာရင်လီဗာပူးပရိသတ်တွေထဲမှာနှစ်မျိုးကွဲနေတတ်ကြပါတယ်တချို့ကလည်းကာတစ်ဂျုံကိုကျင်းတဲ့ချက်ထဲမှာဘောလုံးတိချခိုင်းနိုင်တာတိချခိုင်းရဲတာတွေကြောက်ကြိုက်ကြသလိုတချို့ကလည်းဘောလုံးကိုင်းတာကြလွန်းတယ်ဘောဆိုင်လွန်းတယ်စတဲ့အချက်တွေကြောင့်မကြိုက်ကြပါဘူးဒါပဲဖြစ်ဖြစ်လက်ရှိမှာတီယာဝမ်လက်ဘယ်ကသတင်းတွေမှာတော့အင်တာမီလန်အသင်းကကာတစ်ဂျုံကိုပေါက်တန်း30လောက်နဲ့ခေါ်ဖို့လုပ်နေတယ်လို့ပြောနေကြပါတယ်တကယ်တမ်းတော့အခုမှခေါ်ချင်ခဲ့တာမဟုတ်ပါဘူးစောင်းရဒီအပြောင်းဆွေးမှာကလေးကနေခေါ်ချင်ခဲ့တာပါဒါပေမဲ့လီဗာပူးအသင်းဘက်ကအစားထိုးဖို့လူမရှိသလိုအသင်းရဲ့ squad တက်ကိုလည်းအားမနေစေချင်တာကြောင့်ငင်းဆန်ခဲ့တာပါဂျုံကိုတိုင်ကတော့အသင်းကနေထွက်ခွာဖို့လမ်းဖွင့်ပေးထားတယ်ဆိုပြီးဖာဘရီဇီယိုကပြောထားပါတယ်ထွက်လဲထွက်ချင်မှာပေါ့လေပွဲထက်ကစားခွင့်အာမခံချက်မှမရှိတာကိုနောက်ပြီးကျွန်တော်တို့ကဒါဂျုံတို့အီလီယောတို့ကိုလူငယ်တွေလို့မြင်နေသေးတာတကယ်တမ်းမှာဂျုံက25နှစ်နဲ့အီလီယောက23နှစ်ရှိနေပြီဖြစ်ပါတယ်ကျွန်တော်အမြင်အရလီဗာပူးဘက်ကအစားထိုးဖို့လူတာရှိမယ်ဆိုရင်ဂျုံအနေနဲ့အသင်းကနေထွက်သွားနိုင်ခြေအများများပါတယ်ဖြစ်နိုင်ခြေအနေနဲ့ကတော့7အောင်းထမ်းပါနောက်ထပ်တစ်ယောက်ကတော့လက်ရှိအသင်းရဲ့လူစင်းထဲမှာတက်တန်အရင်ဆုံးစားသမားဖြစ်တဲ့ဆရာကြီးဂိုးမတ်ပါကောင်းရင်လည်းဘယ်သူမှမမိအောင်ကောင်းသလိုညံ့ရင်လည်းသူ့လောက်ညံ့တဲ့သူမရှိတော့တဲ့အထိညံ့တတ်တဲ့ဂိုးမတ်ဟာအသင်းမှာစီးနေတာ17နှစ်ပြည့်တော့မှာပါဒါပေမဲ့အခုချိန်ထိစီနီယာကစားသမားဘဝအတွင်းကိုတကူမှမရဒေတာကလည်းဂိုးမတ်နဲ့ပတ်သက်တဲ့ထူးခြားချက်တစ်ခုပါဂိုးမတ်နဲ့ပတ်သက်လာရင်တော့2019-2020ရာသီကသူ့ရဲ့ခြေစွမ်းကိုလီဗာပူးပရိသတ်တိုင်းမှတ်မိကြမယ်ထင်ပါတယ်ဂိုးမတ်ကိုပြီးခဲ့တဲ့နွေရာသီမှာကတည်းက AC မီလန်အသင်းကကမ်းလှမ်းခဲ့ပေမဲ့လီဗာပူးဘက်ကဂူဟီကိုများဒေတာကြောင့်ငင်းဆန်ခဲ့ပါတယ်ဒီနွေမှာလည်း AC မီလန်အသင်းဘက်ကဂိုးမတ်ကိုပြန်လည်စူးစမ်းလာနိုင်ကြောင်းသတင်းတွေတက်လာတာတော့တွေ့နေရပါတယ်ဒါပေမဲ့ Robertson ရဲ့နေရာကိုအစားထိုးမဲ့ကစားသမားခေါ်ဖို့မတိကျသေးတဲ့အပြင်ကိုနာတီရဲ့အခြေအနေကလည်းဘာမှမထူးသေးတာကြောင့်လီဗာပူးဘက်ကဂိုးမတ်ကိုလက်လွတ်ပါမလားဆိုတာကတော့မေးခွန်းထုတ်စရာကောင်းနေပါတယ်ဂိုးမတ်ကဂျုံလောက်တော့ထွက်နိုင်ခြေမရှိပေမဲ့သူလည်းမေ့ထားလို့မရတဲ့သူတစ်ယောက်ပါဖြစ်နိုင်ခြေအနေနဲ့ကတော့ဆယ်တော်ထမ်းပါအသင်းရဲ့နောက်ထပ်ဝိုင်းကစားသမားတစ်ဦးဖြစ်တဲ့ဂိုးသမားအလီဆန်ဘတ်ကာဟာလည်းနောက်ထပ်စီးရီးအေကလပ်တင်သတင်းဖြစ်တဲ့ဂျူဗင်တက်အသင်းရဲ့စိတ်ဝင်စားမှုကိုခံနေရပါတယ်တချို့သတင်းတွေမှာဆိုဂျူဗင်တက်အသင်းဘက်ကအလီဆန်အတွက်ပြောင်းရွှေ့ကြီးအများကြီးပေးချေရမှာထက်ပြောင်းရွှေ့ကြီးအနည်းငယ်နဲ့သူတို့ရဲ့ဂိုးသမားဒီဂရီကိုရီယိုကိုအလိုက်ပေးပြီးကမ်းလှမ်းနိုင်ကြောင်းပြောထားပါတယ်ဒါမဲ့ဒါတွေကကောလာဟာလာဆင်းတွေတာဖြစ်ပါတယ်ဂျူဗင်တက်အသင်းကအလီဆန်ကိုခေါ်ယူခြင်းတဲ့သတင်းတွေကယုံကြည်လို့ရပေမဲ့လက်ရှိမှာရောဘတ်ဆန်နဲ့ဆာလာတို့ထွက်သွားပြီးဖြစ်တာကြောင့်လီဗာပူးအသင်းအနေနဲ့အသင်းရဲ့ခေါင်းဆောင်ပိုင်းကနောက်ထပ်ဝိုင်းကစားသမားတစ်ယောက်ကိုထပ်ပြီးလက်လွတ်ခတ်မယ်လို့မထင်သလိုအလီဆန်ကိုတိုင်ကလည်းအသင်းမှာဆက်နေခြင်းကြောင့်သတင်းတွေတက်နေပါတယ်ကျွန်တော်အမြင်ကတော့အလီဆန်တယောက်အသင်းမှာပဲဆက်စီးမယ်လို့ထင်ပါတယ်ထွက်သွားနိုင်ခြင်းအနေနဲ့ကတော့2.5 out of 10ပါနောက်ဆုံးတစ်ယောက်ကတော့ကိုနာဆောင်ပါစတာကိုနာသေးပါ
တကယ်တမ်းမှလည်းကိုနာတီရဲ့အခြေအနေကမမဆောင်လို့ပဲလို့ပြောရမှာပါ။ရာဒီအစတုန်းက PSG နဲ့ Real Madrid အသင်းတွေကိုပြောင်းချင်ကြောင်းပြောင်းနိုင်ကြောင်းသတင်းတွေတောက်လျှောက်တက်တယ်။ရာဒီအလေလဲရောက်ရော PSG နဲ့ Real တို့ကစိတ်ဝင်စားမှုမရှိတော့ကြောင်းသတင်းတွေတက်လာတယ်။ရာဒီကုန်ခါနီးလဲရောက်ရောလီဗာပူးအသင်းနဲ့စာချုပ်တွေချုပ်ဖို့နီးစပ်နေပြီဖြစ်ကြောင်းသူကိုယ်တိုင်ပဲပြောခဲ့ပါတယ်မမဆောင်သိတယ်လို့မသိတယ်လို့နဲ့တကယ်တော့မသိခဲ့ပါဘူးလုံးဝမသိပါဘူးကိုကလေမသိတယ်လို့သိတယ်လို့နဲ့ကိုပြောလိုက်တာအမှန်ကတော့သိတယ်လို့ဖြစ်သွားတာပေါ့နော်အဲ့လိုပြောပြီးကြတဲ့ကနေသူနဲ့ပတ်သက်တဲ့အပြောင်းအရွှေ့တဲ့ဘာတကူမှမကြားတော့ပြန်ဘူးကိုနာသေးအနေနဲ့အသင်းမှာဆက်ရှိမှလားထွက်မှလားဆိုတာကိုသူကိုယ်တိုင်တော့သိချာမသိပုံရပါတယ်အကယ်၍ကိုနာသေးတာအလွန်နဲ့ထွက်ခွာမယ်ဆိုရင်လီဗာပူးအတွက်တော်တော်နစ်နာတယ်လို့ပြောရမှာပါဒီဟာဒီကိုနာသေးဘလောက်ပဲချတယ်ပြောသူ့လိုကစားသမားအတွက်အနည်းဆုံးပေါင်တန်း40တီစီခေါ်လို့ရပါတယ်ဒါပေမဲ့ဒီလိုအခြေအနေအထိရောက်အောင်လုပ်ခဲ့တာကလည်းအသင်းရဲ့အထက်ပိုင်းကကောင်းတွေပဲလေဆိုဖို့မာကာတိုရဲ့စာချုပ်နဲ့ပတ်သက်တာတွေလည်းဘာတခုမှမကြားသေးတာကြောင့်ထပ်ပြီးဆဲနေရအောင်မှာပါအကြောင်းအရာကိုပြန်ဆက်ရရင်ကိုနာသေးရဲ့စာချုပ်တဲ့ကိစ္စကကျွန်တော်တို့ထင်ထားတာထက်အများကြီးပိုရှုပ်ထွေးပါတယ်သူကိုယ်တိုင်ကစာချုပ်တဲ့ချုပ်ဖို့နီးစပ်နေပြီလို့ပြောခဲ့တာကြောင့်ထွက်ခွာနိုင်ခြေ455အော်ထမ်းပါသူတာအဲစကားမပြောခဲ့ရင်လက်ရှိအသင်းမှာသူကထွက်ခွာနိုင်ခြေအများဆုံးကစားသမားပါဒါတွေကတော့လက်ရှိမှာအသင်းကနေထွက်ခွာနိုင်ခြေစီးတဲ့သူတွေဖြစ်ပြီးကျန်တဲ့ကစားသမားတွေထဲမှာအန်ဒိုချီယေစာနဲ့အငားကနေပြန်လာမဲ့အီလီယောနဲ့စီမီကာတို့ကလည်းအသင်းကနေထွက်ခွာနိုင်ခြေရှိပါတယ်ဒီ၄ယောက်ထဲမှာအီလီယောနဲ့ချီယေစာကထွက်ခွာနိုင်ခြေအမြင့်ဆုံးပါအကယ်၍ရောဘတ်ဆန်ရဲ့နေရာကိုအစားထိုးမဲ့ကစားသမားခွန်မယ်ဆိုရင်စီမီကာကလည်းအသင်းကနေထွက်ခွာနိုင်ခြေရှိပါတယ်နီယိုနီနဲ့အခြားလူငယ်ကစားသမားတချို့ကလည်းအငားနဲ့ထွက်ခွာနိုင်ခြေရှိပါတယ်ဒါကတော့လက်ရှိမှာအသင်းကနေထွက်ခွာနိုင်ခြေရှိတဲ့ကစားသမားတွေနဲ့ထွက်ခွာနိုင်ခြေဘယ်လောက်ရှိလဲဆိုတာတွေကိုကျွန်တော်ရဲ့အမြင်နဲ့ပြောပြပေးထားတာပါရာနာတို့ရဲ့အမြင်တွေကိုလည်းကွန်မန့်မှာရေးသွားလို့ရပါတယ်မိုနဲ့ရူပိုအတွက်လည်းနှုတ်ဆက်စကားလေးတွေရေးပေးခဲ့ကြပါအောင်ဗီဒီယိုလေးကိုသဘောကျတယ်ဆိုရင် like လို့လေးကိုနှိပ်ပြီးအားပေးသွားလို့ရပါတယ်ပိုကောင်းတဲ့ဗီဒီယိုတွေနဲ့အတူပြန်လာခဲ့မှာဖြစ်တာကြောင့် subscribe လေးလုပ်ပေးခဲ့ကြဖို့တောင်းဆိုချင်ပါတယ်မိုနဲ့ရူပိုရေအရာအားလုံးအတွက်ကျေးဇူးတင်ပါတယ်ကွာ